ဟုတ်အဲ့ဒါကျတော့ဟို second time ပေါ့ဒုတိယကြိမ်လို့ပြောလို့ရတာပေါ့နော်ဒီခါဒုတိယကြိမ်ကကျတော့ main ကလေးလို့ပြန်ရတာဟိုဗမာဆန်ဆန်လေးပေါ့ဥမာအဲ့နဲ့ဆိုရှင်မိသားမှုတဲ့ပုံစံမျိုးလေးပေါ့အဲ့ဆိုမိသားပုံစံမျိုးလေးပြင်ပေးရပေါ့နော်အရင်တော့တတိယကတော့ကျတော့သူကငကိုရီကဒီ gay ပေါ့နော်ဒီအလှပြင်းတဲ့အလှဖန်တီးရှင်မိမိရှာဆိုတော့သူကဟိုနည်းနည်းလေး gay ပုံစံပေါက်ရတာပေါ့နော်ဒီမိမိရှာပုံစံလေးပေါက်အောင်ပြင်ရတာပေါ့အဲဥပါလည်းလုံလုံချွတ်ချွတ်ပုံစံလေးပေါ့အခုတော့လုံးဝမဟုတ်ဘူး main ကလေးပုံစံလေးပြင်ပေးရတာပေါ့အော်အရင်ပြောတာပေါ့နော်ဘာလို့လဲဆိုတော့ဟိုအားလုံးကအဲ့လိုပဲလိုက်ဆိုဆုံးချီနေရတွေ့ရှိရပြီးတော့ make up ဝန်ထမ်းပါတွေ့ရှိရကိုရင်တို့ရဲ့ပရိသတ်တွေလည်းရှိရကိုရဲ့ make up ကြိုက်တဲ့တွေ့ရှိရပေါ့နော်အားလုံးကကြည့်ပြီးတော့ဒါလေးကိုဝေဖန်ပြီးတော့ကြိုက်တယ်ပြီးတော့မေရို make up ပညာရှင်တော်တော်များကိုပြင်ထားတဲ့ make up ကိုလှတယ်လို့ပြောလို့ရှိရင်ဘူးမဆိုအရင်ပြောကြတာပေါ့ဒါကိုရဲ့ပြောမဆိုပီတိဖြစ်ဆုံးပိုင်းပေါ့ကိုရင်တို့ make up လေးတော့အသားရည်တွေမှာအရင်ကောင်းလဲဒါပေမဲ့ဆနာပြောသလိုပေါ့နော်သူကမျက်နှာလေးနဲ့ဝိုင်းတယ်ဝိုင်းနေဆိုတဲ့အခါကျတော့ပြီးတော့ယောက်ျားလေး figure ကျတော့ main ကလေးမျက်နှာပြင်ရမယ်ဆိုရင်နည်းနည်းလေးခက်ခဲရှိရပြီးတော့ဆနာပြောသလိုပေါ့ main ကလေးပုံစံပြင်ရမယ်အချိန်မှမှသူကပို့ပြီးတော့ main ကလေးပြင်ရ main ကလေးပုံစံဖြစ်ရတယ်ဟို main ကလေးမျက်နှာတူအောင်ပြင်ရတဲ့အခါကျတော့ယောက်ျားလေးတစ်ယောက်ကိုပြင်ရတာနည်းနည်းတော့ပို့ပြီးခက်ခဲရှိရပါတယ်အဲပညာပိုင်းဆိုင်ရာနေပြီးတော့ experience နဲ့ပညာပိုင်းဆိုင်ရာတော့အများကြီးလိုတာပေါ့ဟုတ်မင်းညအတူတူတဲဝီလောက်ဖို့ကတော့ဒီအခုနောက်ပိုင်းဆိုရင်ဒီ outro ဘာလောက်ဆိုရင်မေးအဲ့တိပ်ဖွင့်အောင်မယ်ပေါ့နော်အဲ့ဆိုင်ကကြတော့ဗာလဲဆိုရင်ဒီ wedding dress ကို wedding planning ကိုချပွဲ event planning တွေရောပေါ့နော်လုပ်ပြီးအားလုံး one stop service ရတဲ့ဆိုင်မှာအဲ့ဒါကိုသူကမေဦးရဲ့အလုပ်ကိုတော်တော်များများဝိုင်းပြီးဦးစီးပြီးလုပ်ပေးရမှာပေါ့ဒီ planning ပိုင်းဒီ dress ပိုင်းတွေရော flowers ပိုင်းတွေကသူဝိုင်းပြီးဦးစီးပြီးလုပ်ပေးရမှာပါဟုတ်အကောင်းဆုံးတော့အကောင်းဆုံးဖြစ်အောင်တော့စူးစမ်းရမှာပေါ့ဟိုသူကလည်းကျွန်တော်အများကြီး support ပေးပါတယ်ဟုတ်အရာတန်းအကောင်းဆုံးနေပဲတီထွင်ဖန်တီးနေတဲ့သူရဲ့ဒီရင်ဖန်သေးနေတဲ့သူကကျွန်တော်အနာမှာရှိနေတဲ့အတွက်တိတ်ပြီးတော့ဟိုအရင်ရောဟိုကိုအားထုံတရားခံတော့အားထုံတရားခံတော့ကတော့ကျွန်တော်ပေါ်တက်ရောက်မှာပဲဘာဖြစ်လို့လဲဆိုတော့ဟိုသူလည်းအရာတန်းအကောင်းဆုံးဖန်သေးနေရသူဆိုတော့တိတ်ပြီးတော့ဟိုဝါရီရတိတ်မရှိဘူးဟုတ်ခုကတော့ arrange အများကြီးလုပ်ခဲ့ရအမှန်တော့မေရော2017လောက်ထဲကအလုပ်မလုပ်နော်တနှစ်နောက်ဆုတ်သွားတာပေါ့ဆက်နေပြောဆိုကိုကို prepare လုပ်နေရပါနော်မေရောအလုပ်မှာဘာလေးလိုအပ်လဲဘာလေးပြင်ဆင်လဲဆိုတာတနှစ်နောက်ဆုတ်လိုက်တဲ့တော့လည်းမေရောအတွက်အရန်ကောင်းသွားတယ်နော်ဟိုဘာလေးဆက်လုပ်ကမလဲဆိုတာမေရောထပ်မြင်လာပြီးတော့ခရီးရထွက်ပြီးတော့မေရောရဲ့အလုပ်အတွက်လိုတဲ့ဟာတွေမေရောအကုန်လိုက်ပြီးလေ့လာတယ်လိုက်ပြီးတော့တုံးတက်တယ်သူ့လည်းမေရောချိန်လုံး train ပေးတယ်ပြီးတော့သူကလည်းလိုက်ပြီးသင်ယူတဲ့အပိုင်းတွေရှိရပါနော်အဲ့အတွက်တနှစ်probable look out တဲ့မေရုအတွက်အရင်အဆင်ပြေသွားတာပါအခုလာမယ့်ဘက်တော့ဟိုလာမှာတော့သူ 100% တော့သူ့လွှဲရမှာပါတချို့ဆိုမင်းမင်းလာဆောင်ပြင်တယ်ဒါပေမဲ့အားရဲ့ချိန်နေရသူနဲ့တွဲပြီးလောက်အောင်ပါပါချားမှာကပေးမေရုတို့ဝါချွတ်တဲ့ခါကျတော့မေဖြူရီစကူခဏနားထားရမှာပါဖြူရီစကူမှာနားထားပြီးတော့ချား make up ပြင်ဆင်မှရတော့ရှိမယ်ချား short coat စီးတော့ရှိမယ် main coat စီးကတော့နောက်ကကြည့်တော့မထွက်သေးဘူးပေါ့